ာဘင်္ဂလိပ်တို့၏ဆ ्याम ဒီနေ့တင်မှာတော့စထုတ်ထရန်မြန်မာဖတ်စာရေးကသင်ခန်းစာ34ဖြစ်တဲ့ကိုငယ်ဘဝအကြောင်းမေးပြီးစာရီစာကုန်းရေးချရအောင်ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်။ဂလိပ်တို့ရဲ့မြန်မာဖတ်စာစာမျက်နှာ65မှာရှိပါတယ်နော်။ဂလိပ်တို့ရဲ့စာမျက်နှာ65ကိုကြည့်ရအောင်နော်။သင်ခန်းစာ34ကိုငယ်ဘဝအကြောင်းမေးပြီးစာစီစာကုန်းရေးချရအောင်တဲ့သင်ခန်းစာလေးကကိုယ့်ရဲ့ငယ်ဘဝအကြောင်းရေးပြီးစာစီစာကုန်းရေးရမှာဆိုတော့စိတ်ဝင်စားစရာပဲเนาะကဲအောက်မှာဆရာမပြောထားတာလေးကိုဖတ်ကြည့်ရအောင်နမူနာစာစီစာကုန်းကမောင်စောတပ်ပိုင်ရဲ့စာစီစာကုန်းဖြစ်ပါတယ်ပြီးတော့လည်းမိသားစုကိုကိုယ်ငယ်ငယ်လေးတုန်းကအကြောင်းတွေကိုမေးပြီးစာစီစာကုန်းရေးကြည့်ရအောင်အဲဆိုရင်အောက်ကပေးထားတဲ့မောင်စောတပ်ပိုင်ရဲ့စာရီစာကုန်းလေးကိုဆ ्याम မနဲ့တူဖတ်ကြည့်ရအောင်နော်မောင်စောတပ်ပိုင်ရဲ့စာရီစာကုန်းကိုဖတ်ကြည့်ကြမယ်နော်ကျွန်တော်ငယ်ငယ်ကကျွန်တော်ဤအမည်သည်မောင်စောတပ်ပိုင်ဖြစ်ပါသည်ကျွန်တော်သည်မိမိကိုကျွန်တော်ငယ်ငယ်ကအကြောင်းမေးခဲ့ပါသည်မိမိပြောပြခဲ့သောကျွန်တော်အကြောင်းကိုစာရီစာကုန်းရေးပါမည်ကျွန်တော်သည်ပသိမ်မျိုးစာတီးဖြစ်ပါသည်ငယ်တုန်းကအငိုးအလွန်တန်သည်ပခန့်နှင့်အရာသည်ကိုလည်းကြိုက်သည်မိမိကတခြင်းဆို၍တိတ်ပါသည်ကျွန်တော်သည်နွားနို့အလွန်ကြိုက်သည်ဖိဖိကဲ့သို့အင်ဂျင်နီယာဖြစ်ချင်သည်ဟုမိမိကပြန်ပြောပြပါသည်ယခုအခါကျွန်တော်ငငယ်ကနှင့်မတူညီမှုများရှိလာပါသည်နွားနို့ကိုယခင်ကလောက်မကြိုက်တော့ပဲအင်ဂျင်နီယာဖြစ်ချင်သည်မှမူငငယ်ကအတိုင်းဖြစ်ပါသည်ကျွန်တော်ကြီးလာရင်အင်ဂျင်နီယာကြီးဖြစ်အောင်ကြိုးစားပါမည်မောင်စောတပ်ပိုင်ရဲ့စာရီစာကုန်းအောက်ကစာလေးကိုဆက်ကြည့်အောင်နော်စောတပ်ပိုင်ကစာရီစာကုန်းရေးနိုင်အောင်သူ့မိမိကိုမေးတဲ့မိခွန်းတွေကိုစဉ်းစားကြည့်ရအောင်တဲ့ကျွန်တော်ခုနကဆရာမတို့ကစောတပ်ပိုင်ရဲ့စာရီစာကုန်းကိုဖတ်ကြည့်ခဲ့တယ်ကျတော့ဒီဟာသူ့အမေကိုဘာတွေမေးခဲ့တယ်လဲဆိုတာဒီစာရီစာကုန်းကိုဖတ်ပြီးစဉ်းစားကြည့်လို့ရတယ်နော်။မှားဆုံးသူကမွေးရစာတီကိုမေးခဲ့တယ်။နောက်ဘာတွေမေးခဲ့သေးလဲကလေးတို့ရေးကြည့်လိုက်ပါဦး။ဟုတ်တယ်ငယ်စဉ်ကအเจ้าနေမေးခဲ့တယ်ငငယ်ကဘာတွေလုပ်တယ်။ဘာတွေကြိုက်တယ်ပေါ့ကဲ။နောက်တစ်ခုကထူးခြားချက်များ။ခန်းနဲ့အေးရတာကြိုက်တယ်နော်။အဲ့လိုနောက်သူရဲ့ထူးခြားချက်တွေပေါ့ကြိုက်နှစ်သက်သည့်အစားအစာလည်းသူမေးခဲ့တယ်ငငယ်ကနွားနို့အလွန်ကြိုက်တယ်ဆိုတာသိရအောင်သူအမေကိုဒါငငယ်ကဘာတွေကြိုက်တော့အဲ့လိုမျိုးမေးခဲ့ရမှာလဲနော်နောက်ငယ်စဉ်ကရည်မှန်းချက်သူငငယ်ကဘာဖြစ်ချင်တာလဲကလေးတို့ရေဟုတ်တယ်အင်ဂျင်နီယာကြီးဖြစ်ချင်တာတဲ့ကြတော့မောင်စောတပ်ပိုင်ကသူအချောင်းကိုစာရေးစာကုန်းရေးနိုင်အောင်သူ့မိမိကိုဒီအချက်အလက်တွေကိုမေးခဲ့တယ်ဆိုတာဆရာမတို့ကသူ့ရဲ့စာရေးစာကုန်းကိုဖတ်ပြီးစဉ်းစားကြည့်လို့ရတယ်နော်အဲ့ဒါဆိုရင်ဟိုဘက်စာမျက်နှာကိုဆက်ကြည့်ရအောင်နော်စာမျက်နှာ66ကိုကြည့်ကြမယ်နော်နံပါတ်1စာရေးစာကုန်းရေးဖို့အတွက်ဘသူကိုမေးခွန်းနေမေးကြည့်မလဲဘယ်အချက်တွေကိုမေးမလဲဒီမှာတော့အကြောင်းသူလေးတွေအကြောင်းသားလေးတွေအချင်းချင်းတိုင်ပင်နေကြတာတို့ကတော့အခုကိုအိမ်မှာကိုဖြစ်တဲ့အတွက်ဘသူ့ကိုမေးခွန်းနေမေးမလဲဆိုတော့ဥမာတချို့ကလေးတွေကမိမေကိုမေးမယ်ချို့ကလေးတွေကအဖေကိုမေးမယ်တချို့ကလည်းမိဘတွေကအကြောင်းမျိုးနဲ့အဝေးရောက်နေတာတို့အလုပ်သွားလုပ်နေတာတို့ရှိတယ်ဆိုရင်အိမ်မှာကိုကိုပြုစုပေးတဲ့ကြီးစုဆောင်ရှောက်ပေးတဲ့လူကြီးသူမတွေအဖိုးအဖွားဖြစ်ရင်ဖြစ်မယ်ဦးကြီးတွေအတော်တွေဖြစ်ရင်ဖြစ်မယ်သူတို့ကိုမေးမယ်နော်အဲ့တော့ဘယ်အချက်တွေကိုမေးမလဲဆိုတာလဲခြားရေးပြီးတော့စဉ်းစားကြည့်ကြမယ်ခုနကဇောတပ်ပိုင်လို့ပဲကိုကလည်းမွေးဖွားရာဇာတိတို့เนาะငငယ်ကအကြောင်းတို့ကိုမေးမဲ့အကြောင်းအရာလေးတွေကိုခြားရေးထားတဲ့အခါမှာကိုတကယ်လူကြီးတွေကိုမေးတဲ့အခါမှာဒီဘက်ကအမှတ်စုလေးတွေမှတ်ထားတော့ကိုစာရေးတဲ့အခါမှာမမေးတော့ပဲပို့ပြီးအဆင်ပြေမှာပါအောက်ကနံပါတ်3အချက်ကလေးကိုဆက်ကြည့်ကြမယ်နော်နံပါတ်3မေးရမဲ့သူကိုသတ်မှတ်ထားတဲ့မိကွန်းတွေမေးပြီးပြောတာတွေမမေးရအောင်မှတ်စုမှာရေးမှတ်လာကြရမယ်နော်
ဒီမှာကလေးတို့ကိုပို့ပြီးနားလည်ရလွယ်အောင်မှတ်စုနမူနာလေးပေးထားတယ်။ပထမဆုံးအမီဒီဘက်မှာကိုယ်နာမည်ရေးလိုက်မယ်။နောက်ကိုမေးမဲ့မေးခွန်းမွေးရစာတိအနေထိုင်ပြုမှုလူကြီးမိဘတွေရဲ့ချစ်ခင်ကျနာတဲ့ပြုမှုထူးခြားချက်များကြိုက်နှစ်သက်တဲ့အစားအစာငယ်စဉ်ကရည်မှန်းချက်ဒါတွေကအစောကတည်းကရေးထားမယ်။ပြီးရင်တော့လူကြီးတွေကိုမေးမယ်ဥမာကိုကလည်းကြကျောင်းသားဒီမှာဝင်းခိုင်ဆိုသူ့ရဲ့အမေကိုမေးတယ်ပထမမေသားကိုဘယ်မှာမွေးခဲ့တာလဲဆိုရင်ဘယ်သားရဲ့မွေးရစာတီးကဘယ်မျိုးလဲဆိုရင်ကျုံပျော်မျိုးဆိုရင်ကိုကဒီထဲမှာမွေးရစာတီးရဲ့ဘေးမှာကျုံပျော်မျိုးလို့မှတ်လိုက်အနေထိုင်ပြုမှုဆိုရင်အလွန်အမေးမြန်းထူသည်တဲ့လူကြီးမိဘတွေရဲ့ချစ်ခင်ကျနာတဲ့ပြုမှုဆိုရင်ညာတိုင်းပုံပြောပြသည်ထူးခြားချက်များမိမိပစ္စည်းကိုတည်တည်ချာသိမ့်သည်ကျန်းဖြစ်တတ်သည့်အစားအစာကစွန်းဥငယ်စဉ်ကရည်မှန်းချက်ကျောင်းစရာဒါကတော့မောင်ဝင်းခိုင်ရဲ့မှတ်စုနမူနာလေးပဲဖြစ်ပါတယ်ဒီမှတ်စုပေါ်မှာအခြေခံပြီးတော့မှစာစီစာကုန်းပြန်ရေးရမှာပဲဖြစ်ပါတယ်အဲ့ဒါဆိုရင်စာမျက်နှာ69ကိုဆက်ကြည့်အောင်နော်စာမျက်နှာ69ကနံပါတ်4ကိုကြည့်ကြမယ်နော်မေးထားတဲ့အချက်တွေကိုအခြေခံပြီးဘလို့စာရေးစာကုန်းရေးရမယ်ဆိုတာကိုစဉ်းစားကြည့်ရအောင်။ဆရာမတို့ကစာရေးစာကုန်းရေးတဲ့အခါမှာညီတန်းစာကိုညီကုန်းဆိုပြီးအဲဒီစာပိုက်3ပိုက်ပအောင်ရေးရမယ်ဆိုတာကိုသင်ကြားထားပြီးပဲဖြစ်ပါတယ်နော်။အကြောတော့ညီတန်းမှာဘာတွေရေးမလဲဆိုတာကိုအရင်ဆုံးစဉ်းစားဖတ်ကြည့်ရအောင်။မိမိအမိကိုစတင်မိတ်ဆက်ရေးသားမည်။မိသည့်အကြောင်းအရာကိုရေးသားမည်မိသူကိုမေးမြန်းခဲ့သည်ဆိုတာကိုရေးရမယ်ပြီးရင်စာကိုမှာတော့ဘာတွေရေးမလဲဆိုတော့မွေးရစာတိအနေအထိုင်ပြုမှုလူကြီးမိဘတွေရဲ့ချစ်ခင်ကျနာတဲ့အပြုအမူထူးခြားချက်များနှစ်သက်သောအယုတ်နှစ်သက်သောအစားအစာငယ်စဉ်ကဖြစ်ချင်ခဲ့သောအရာစတဲ့အချက်တွေကိုရေးမယ်စာကိုမှာနီကုန်းမှာတော့ငငယ်ကနှင်းယခုမတူတော့သည့်အချက်သိပြီးအံ့အားသင့်ရသည့်အချက်အလက်အဲ့ဒီအချက်တွေကိုရေးမယ်နော်ကိုဖြည့်ဆွက်ရေးချင်တာရှိရင်လည်းရေးလို့ရပါတယ်အဲဆိုရင်ကလေးတို့ကခုနအမှတ်စုရဲ့ဒီစာမျက်နှာ69ကဒီဇာတ်ရည်ကိုကြည့်ပြီးတော့ကိုယ့်ရဲ့အကြောင်းကိုရေးမယ်ဆိုရင်ကောင်းမွန်တဲ့စာရေးစာကုန်းလေးတစ်ပုဒ်ဖြစ်လာမှာပါပြီးရင်အောက်ကရေးထားတဲ့စာလေးတွေကိုဖတ်ကြည့်အောင်နော်နံပါတ်5ရေးမဲ့အကြောင်းအရာကိုအဖွဲထဲမှာပြောကြည့်ရအောင်နံပါတ်6ကိုယ့်ရဲ့ငယ်ဘဝအကြောင်းကိုစာစီစာကုန်းရေးကြည့်ရအောင်နံပါတ်9ရေးထားတာတွေကိုတငယ်ချင်းတွေနဲ့ပြန်လည်လဲလဲဖတ်ကြည့်ကြရအောင်9နဲ့9ကတော့စာသင်ခန်းထဲမှာလုပ်ရမယ်လှုပ်ရှားမှုတွေပဲဖြစ်ပါတယ်အဲဒါကြောင့်ကလေးတို့ကနံပါတ်6ကိုကိုယ့်ရဲ့ငယ်ဘဝအကြောင်းစာရေးစာကုန်းရေးကြည့်ရအောင်ဆိုရင်နံပါတ်6အချက်ကိုပြုလုပ်လို့ရပြီဖြစ်ပါတယ်ဇော်သက်ပိုင်ရဲ့စာရေးစာကုန်းလေးကိုနမူနာကြည့်မယ်ကိုယ့်ရဲ့အိမ်ကလူတွေကိုမေးပြီးတော့မှတ်စုလေးရေးပြီးတော့အဲဒီမှတ်စုပေါ်မှာအခြေခံပြီးတော့ကိုယ့်ရဲ့အကြောင်းကိုရေးကြည့်ရမှာပဲဖြစ်ပါတယ်ဆရာမကနမူနာအဖြစ်ကလေးတယောက်ရေးထားတဲ့စာရေးစာကုန်းနမူနာလေးကိုပြပေးမယ်နော်ဒါကတော့ချောင်းသားလေးမောင်သူရရေးထားတဲ့နမူနာမှတ်စုလေးပဲဖြစ်ပါတယ်။အမီမောင်သူရမွေးရစာတိကလောမြို့အနေထိုင်ပြုမှုအလွန်စော့သည်။လူကြီးမိဘတွေရဲ့ချစ်ခင်ကျင်နာတဲ့ပြုမှုအတူလိုက်စော့ပေးသည်အယုတ်များဝယ်ပေးသည်ထူးခြားချက်များမော်တော်ကားနှင့်စက်ပစ္စည်းများကိုအလွန်စိတ်ဝင်စားသည်။ကြိုက်နှစ်သက်သည့်အစားအစာရှန့်ခေါက်ဆွဲငယ်စဉ်ကရည်မှန်းချက်အင်ဂျင်နီယာဒါကတော့မောင်သူရကသူ့အိမ်ကမိသားစုကိုသူ့ရဲ့အကြောင်းကိုမေးပြီးမှတ်စုရေးထားတာပဲဖြစ်ပါတယ်ဒီမှတ်စုပေါ်အခြေခံပြီးမောင်သူရရေးထားတဲ့စာရီစာကုန်းလေးကိုလည်းဖတ်ကြည့်ရအောင်နော်ဒါကတော့ကျောင်းသားလေးမောင်သူရရေးထားတဲ့သူ့ရဲ့ငယ်ဘဝအကြောင်းပဲဖြစ်ပါတယ်ဖတ်ကြည့်ရအောင်နော်ကျွန်တော်ဤငယ်ဘဝကျွန်တော်ဤအမည်သည်မောင်သူရဖြစ်သည်ကျွန်တော်သည်ဒေါ်လေးကိုကျွန်တော်ငယ်ငယ်ကအကြောင်းမေးခဲ့ပါသည်ဒ
ဒေါ်လီပြောပြတော့ကျွန်တော်အကြောင်းကိုစာစီစာကုန်းရေးပါမည်ကျွန်တော်ဒီကလောမြို့စာတီဖြစ်ပါသည်ငယ်တုန်းကလွန်ဆော့ပါသည်ဒေါ်လီကကျွန်တော်နှစ်အတူလိုက်ဆော့ပေးရပါသည်ကားရုံများနှင့်ကစားခြင်းကိုအလွန်နှစ်သက်ပါသည်မိဘများနှင့်ဒေါ်လီကကားရုံများဝယ်ပေးပါသည်ကျွန်တော်ဒီရှမ်းခေါက်ဆွဲကိုလည်းနံနက်တိုင်းစားပါသည်အိမ်ရှိထော်လာကြီးအင်ဂျင်များ ရီမော်တာဆက်များကိုကြည့်ရှုရသည်ကိုလည်းအလွန်ကြိုက်ပါသည်ကြီးလာလင်အင်ဂျင်နီယာလုပ်မည်ဟုပြောလို့ရှိပါသည်ယခုအခါကျွန်တော်ဒီရှမ်းခေါက်ဆွဲကိုရခင်ကားလောက်မကြိုက်တော့တော့လေအင်ဂျင်နီယာဖြစ်ချင်သည်မှာငယ်စဉ်ကအတိုင်းပင်ဖြစ်ပါသည်ကျွန်တော်ကြီးလာလင်အင်ဂျင်နီယာဖြစ်ရန်ယခုအချိန်ကပင်စာကြိုးစားနေပါသည်ဒါကတော့ចောင်းသားလေးမောင်သူရရေးထားတဲ့ စာရီစာကုန်းပဲဖြစ်ပါတယ်ကလေးတို့လည်းကိုယ့်ရဲ့ငယ်ဘဝအကြောင်းကိုအင်္ဂမိသားစုဝင်တွေကိုမေးပြီးမှတ်စုလေးရေးပြီးတဲ့အခါမှာစာရီစာကုန်းလေးကိုဆက်ရေးကြည့်ကြမယ်နော်ဆရာမကလည်းကလေးတို့ရဲ့စာရီစာကုန်းကိုဖတ်ကြည့်ချင်ပါတယ် ဒီနေ့စာသင်ချိန်ကတော့ဒီလောက်ပါပဲကွယ်အချိန်ပေးပြီးနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော် နောက်စာသင်ချိန်ဒီမှာလည်းပြန်တွေ့ကြပါသေးတယ်